လူတယောက်မှာဒါအခြေခံအကြဆုံးနဲ့အရေးကြီးဆုံးလိုအပ်ချက်ကိုပြောပါဆိုရင်စာဝတ်နေရေးပဲနေပါဦးဒီဗီဒီယိုနဲ့စာဝတ်နေနဲ့ဖာဆိုင်လို့လေအဲ့ဒါကိုရှင်းပြမယ်အခုနောက်ပိုင်းမှာဒါ Metaverse ထဲမှာဒါကုမ္ပဏီအသီးသီးကဒီ Virtual World ကိုဒီဗလော့လုပ်လာကြတယ်ဆိုတော့ဒီ Virtual World ရဲ့ကိုယ့်ရဲ့ character ကတော့ဒါဘိုက်ဆာမှာမဟုတ်ဘူးအပြင်ကရီယယ်ဝေါ်မှာနေတဲ့ကိုယ်ပါပဲဘိုက်ဆာမှာအဲ့တော့စားတာကိုဖယ်ထားလိုက်လို့ရတယ်ဝိတဲ့အပိုင်းမှာဆိုရင်ရောမက်တာဗာစ်တဲ့ကိုဝင်ပြီဆိုရတဲ့ဒါအားလုံးကကိုယ့်ရဲ့ ဒီတော့ Metaverse တဲ့ရောက်ရင်ဒါကိုယ့်အတွက်လုံခြုံတဲ့စိတ်ချရတဲ့အိမ်ချမ်းကြီးသို့မဟုတ်ဒါတိုက်ခန်းလေးတစ်ခုခုကတော့ဒါပိုင်နာဖို့လိုအပ်တယ်အဲဒီတော့ဒါ Metaverse ထပ်ပြီးတော့ဆက်စုကြည့်ရတဲ့လောက်ကတော့ဒီ Metaverse တဲ့ကတိုက်ခန်းတွေကိုဒီ February 8ရက်နေ့ကနေပြီးတော့15ရက်နေ့ကိုရောင်းပေးနေတာတွေ့ရတယ်အဲအဲ့ဒီပြင်မှာသူတို့ရောင်းပေးတဲ့ဒီတိုက်ခန်းအမျိုးအစားတွေကကြတော့ ဒီတော့ကိုယ်တိုက်ခန်းထဲမှာတင်ဒါ creative နဲ့ဆိုင်တဲ့ကိစ္စတွေအကုန်လုံးကို AI သုံးပြီးတော့ဒါထိုင်နေလုပ်လို့ရတယ်ပွဲသိမ်းပဲတခုသဘောကျစရာကောင်းတာကဒါအခုရောင်းမေးနေတဲ့တိုက်ခန်းတွေကတခုနဲ့တခုကစိုက်တွေကမတူညီကြဘူးစတူဒီယိုဆိုရင်ဒါ small size area ကလည်းကွန်ပတ်ဖြစ်တယ်ဒီတော့ဒါလူနည်းနည်းလုပ်မဲ့social event တွေ small event တွေပြီးတော့ gathering တွေဒါမျိုးတွေတွေတင့်တော်တယ် စတန်ဒတ်ထပ်ပို့ကြီးတာကြတော့ဒါပန်းဟောက်စ်ဖြစ်သွားပြီအဲတူကကြတော့ဒါရွန်းဆိုက်ကလာဆိုက်အဲအဲ့ဒီတော့ဒါအော့ဖစ်တွေအီဗန့်တွေပြီးတော့ဒီလန့်လောက်မဲ့ပွဲတွေစသဖြင့်ဒီလူများများအဖွဲ့အစည်းများများနဲ့လှုပ်ရတဲ့သူတွေအတွက်ဒီပန်းဟောက်စ်ကတင့်တော်လိမ့်မယ်ပန်းဟောက်စ်တက်ကိုပို့ကြီးတာတခုရှိသေးတယ်အဲ့ဒါကြတော့ sky apartment လိုမျိုးဒါနီးကပ်နေတာမဟုတ်တော့တဲ့အတွက်ဒါအစ်ရပ်ပရိုဖက်စီဖြစ်တဲ့ပါစနယ်စပေးအတွက်ဒါသုံးညနေတဲ့သူတွေအတွက်ကအဆင်ပြေတယ်။အဥမာအပြင်တော့ဒါဟိုက်တေဘယ်လို့ပြီးသွားရင်ဒါအာတစ်စတိုလိုမျိုးဒါတည်တံ့နေခြင်းတဲ့သူတွေအတွက်ကအများကြီးအဆင်ပြေလိမ့်မယ်။မိုက်တာတခုကကြတော့ဒါဘယ်အခန်းမျိုးစားကိုပဲပို့ဝဲဒီ citizen avatar တခုနဲ့ AI ပါစနယ် assistant ကိုဒီအပတ်မန့်ဝယ်တဲ့သူတိုင်းရမယ်လို့သိရတယ်။အပတ်မန့်တခုကိုကွာဝယ်လိုက်ပြီဆိုတာနဲ့ဒါကိုယ့်အတွက်ပြန်ရလာနိုင်မယ့်ဒီ benefits တွေ feature တွေရှိသေးတယ်။ဘာတွေလဲဆိုတော့ advanced AI integration တွေပြီးသွားရင်ဒီ socialized with friend လို့ခေါ်တဲ့ဒီကိုယ့်တငယ်ချင်းနေနဲ့ social live streaming feature တွေ free citizen NFT တွေနောက်တစ်ခုအနေနဲ့ကဒါ stacking reward လို့ခေါ်တဲ့ဒီ reward တွေထပ်ပြီးရနိုင်တဲ့ features တွေပြီးသွားရင်ဒီ government voting နဲ့ marketplace စသဖြင့်ပေါ့နော်ဒီလိုမျိုး features တွေအများကြီးရှိသေးတယ်။ဒီအခန်းတွေကိုရောင်းပေးမယ့် price ကကြတော့ဒါ crypto currency တစ်ခုဖြစ်တဲ့ ethereum နဲ့ရောင်းပေးနေတာတွေ့ရတယ်။အခန်းတစ်ခန်းချင်းစီရဲ့ဈေးနှုန်းကတော့ဒါ 0.25 ETH လောက်နဲ့ဒါစထားတာကိုတွေ့ရတယ်။ဈေးကတော့တိတ်ပြီးတော့မသေးလာဘူး။ ဒီတော့အဆုံးသတ်အနေနဲ့ပြောရရင်ဒါအခုကြည့်နေတဲ့သူတွေအနေနဲ့ဒီ virtual world တဲ့ကတိုက်ခန်းတွေကိုဝယ်သိနေလို့ထင်လား။အစကတော့ကျွန်တော်ကတော့ဒါဝယ်သိနေလို့မထင်ဘူး။ဒါပေမဲ့တေချာပြန်စဉ်းစားကြည့်လိုက်တော့လေဒါရှိထားရင်လေမှားမားလောက်မဲ့ဒီ property တစ်ခုလို့တော့ထင်တယ်။တကယ်လို့ဒါလူတွေအားလုံးကများဒါ virtual world တဲ့ကိုအွန်လိုင်းကျင်းလိုက်နဲ့ dive ကြရမယ်ဟေ့ဆိုရင်ဒါကိုယ့်အတွက်နေရာလေးတစ်ခုကတော့ virtual world ထဲမှာရှိနေပြီပေါ့။ဒါကြတော့ဒါပြောရရင်ဒါလမ်းဘေးအိတ်လမ်းဘေးစား virtual world တွေကကောင်းလေးတယောက်မဖြစ်တော့ဘူးပေါ့ဗျာ။ ကဲဒီလောက်ဆိုရင်တော့ဒါ Metaverse တဲ့ကဒီအပတ်မဲ့တိုက်ခန်းတွေအကြောင်းကိုတီးမိခောက်မိရှိလိမ့်မယ်လို့တော့ထင်ပါတယ်ဆိုတော့မကြာခင်မှာလည်းနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့တူမျှော်စီကိုပြန်လာခဲ့ပါမယ်ကျွန်တော်နာမည်ကတော့ထပ်ပိုင်းပါဆိုတော့အားလုံးပဲဘိုင်ဘိုင်